아, 도와비 과 도와비 도와비 도와비. 바비를. 어, 바비 암네 과. 우 미래야 내비로 따초지 바원 32여고. 빼소라이비 과. 아다 완다디야 보. 완다마 보 과. 민우 와. 피야 다 완다디야 라. 마우리 때팟가로 완다메. 때팟가로 완다메. 바로 세신. 아 때팟 완다네르마 멘바네르마라. 멘바라우. 뭐 뼈벼라 레. 트루 고자 뼈벼라. 에로 비데야로 다 바로 디 저 따초 바원 32여고 다 တခက် ပိတ်ဆိုးလိုက်တယ်ဆိုတော့ဒါပြီးတယ်အပီးလောက်တာနော်ဗာအေးအပီးလောက်တာအပီးလောက်တာအဲ့တော့ပိတ်ဆိုးလိုက်တော့ဘာလို့ဗာပြီးလို့လဲဟုတ်ဗာပြီးရမလဲဟုတ်ပိတ်ဆိုးလိုက်တော့ငါတို့ဒီနိုင်ငံတကာမှာအဲ့ဒါတွေပတ်စံနေပါလေတွားပြီဗောကွာမင်းရလဲအာဗာအကြီးစားတော့ဘာမှမဟုတ်လဲဗာစုံးပြီလို့ဗာတတ်မှတ်လိုက်တော့အေးငါရေစက်ချတော့ဟုတ်လေပိတ်လိုက်မှတော့စုံးပြီဟုတ်နည်းနည်းပါးပါးဟိုတ
မရှိမရှိမဲ့ဥစ္စာလေးကွာစူးစောင်းထားတဲ့မဲ့ဥစ္စာလေးကွာဒီတက်ချုပ်ကြီးကလည်းလာလာချီးတယ်လာလာယူတယ်သူ့မိန်းမလည်းလာလာယူတယ်သူသားသမီးတွေလည်းလာလာယူတယ်ငါတို့မှမရှိတော့ဘူးလေကွာအဲ့တော့မရှိတဲ့ဥစ္စာကိုဒီဘီတန်ကနေပိတ်ပြီးတော့ဘန်နေပါသွားပြီပေါ့ကွာငါတို့ကုန်ပြီပေါ့ငါမှအဲ့ဒါကတော့ဘီတန်လုံးဝမတရားဘူးနော်တရားဘူးမတရားဘူးစီစုမဲ့စုခိုးပြီးတိန်းထားတဲ့ဟာလေးကွာမသိအောင်လို့ကွာခိုးဟုတ်လေမင်းမင်းမမသိအောင်ခိုးပြီးတိန်းထားတဲ့ဟာလေးဒါကိုပြောတာနော်ခိုးတယ်ခိုးတယ်လို့မပြောနဲ့ဟုတ်နော်မင်းတို့ငငယ်တုန်းကပြောနေတဲ့အတိုင်းပဲဘန်းငွေသုံးတယ်လို့ပြောဘန်းငွေသုံးတယ်ဟုတ်အေးဘန်းငွေသုံးတယ်လို့ပြောဘန်းငွေပါနော်ဟာတော်ပြီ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 ငါတို့ပိတ်ဆို့ပြီးတန်ခတ်လိုက်ပြီဘီဒိန်ရတော့ထားလိုက်တော့ကွာအဲ့ဒီဘီဒိန်ကိစ္စကိုတနေ့ချင်းဒီလိုဖြစ်မယ်ဆိုတော့ငါတို့ကကြိုတော့တွက်ပြီးသားကွာဒီလောက်မြန်လိမ့်မယ်ငါတို့ကမထင်ဘူးနောက်တော့ကြာမဟုတ်နောက်ကြာတယ်မဟုတ်သူတို့လုပ်တာနောက်ကြာတိုက်ပွဲသတင်းလေးပါလေးပြောကွာတိုက်ပွဲသတင်းရတော့ဒီကျွန်တော်စကိုင်းတိုင်းခန်းဒီနယ်ဒီကျွန်တော်မော်လိုက်ခရိုင်မှာပေါ့နော်ဒီကျွန်တော်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာဒီကျွန်တော်စစ်တပ်ဘက်ကပေါ့နော်ကျွန်တော်ဒီကြမ်းတမ်းနဲ့မဟာဗျူဟာတွေနဲ့ကျွန်တော်တို့ဒီတိုက်ခိုက်ခြေမုံလိုက်တဲ့အတွက်ဟာဒီတော်လိုင်းရေးတက်တာ PDF 14ဦးကြာဆုံးသွားပါတယ်ပါဟာကောင်းလိုက်တဲ့သတင်းကွာဟုတ်အဲ့ဒီသတင်းတော့မင်္ဂလာရှိတာအဲ့ဒီသတင်းပဲရှိတယ်ဟုတ်အများတိုင်းကြာကြာနေတာ2ရောက်3ရောက်2ရောက်3ရောက်ပဲအခုဆို14ရောက်တော့မှ14ရောက်14ဟာဟုတ်နောက်ဘက်ကကောင်းနေကွာဒီငါရဲဘော်တွေလက်တရဖြောင်းလာပြီကောင်းလိုက်တာကြမ်းတမ်းနဲ့ဗျူဟာတွေတုံးလိုက်လို့ပါဘလို့ပဲဖြစ်ဖြစ်ရအောင်စစ်တိုက်တယ်ဆိုတာဟဲ့အောင်ဒီကြမ်းတမ်းတာပဲဖြစ်ဖြစ်နူးညံ့တာပဲအမျိုးမျိုးဗျူဟာမျိုးမျိုးနဲ့တိုက်ရမှာပဲเนาะအဓိကသူတို့ဘက်ကကြောက်ဖို့ပဲနောက်2ရောက်3ရောက်ကြာတာအခု14ရောက်ဖြစ်ပြီကောင်းလိုက်တာဝါမင်္ဂလာရှိနေတာကတက်ချုပ်ကြီးကိုငါတင်ပြရမယ်အဲ့လိုဒီကျွန်တော်တို့ခန်းနီးနဲ့မော်လိုက်ဘက်မှာ PDF 14ရောက်ကျဆုံးသွားတဲ့အတွက်ဒီကျွန်တော်တို့တော်လိုင်းတက်တရားပေါ့နော်အေးအေးကျွန်တော်တော်လိုင်းတက်တရားနေလှပတဲ့ view ဟာကျွန်တော်ဒီတန့်ရှင်းတဲ့စိတ်ဓာတ်နဲ့ဒီကျွန်တော်စစ်တပ်တွေကိုပြန်လဲပြီးတော့တိုက်ခိုက်ချေမုန်းလိုက်တဲ့အတွက်ကျွန်တော်ဒီအချမ်းဖက်စစ်သားတရားကျော်ကျွန်တော်ပွဲချင်းပြီးမတာဖြစ်ခါလက်နက်36လက်ပါဒီကျွန်တော်တော်လိုင်းတက်တရားတင်စီတိမ့်ပိုက်ရယူနိုင်သွားတယ်ပါဟုတ်မလို့ဘက်ကဘယ်နေရောတရားကျော်တယ်ပါဟုတ်ခိုးဘက်ကခိုးဘက်14ရောက်ဟာกว่ายาจ่อยาจ่อโอ้ฮะงาတော့ပြောနေတာกว่า14ရောက်ဆိုတော့กว่าပြောနေတာဟောမတို့ဘက်ကတရားကျော်ပေးလေးရတယ်တရားကျော်တရားကျော်ဟာกว่าတယ်ဗျရေချင်းနဲ့စိတ်တက်နေกว่าလက်လက်တရားရော36လက်ဟာတော်သေးတာပေါ့กว่า36လက်ပဲကျန်တဲ့လက်လက်တွေကြာသွားတဲ့ဥစ္စာတွေကိုတင်းသွားလို့မင်းတရားကျော်ကြတယ်လက်လက်တရားကျော်ပါတင်းသွားလို့ဆိုပြီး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 တနာလို့တဲ့ဘာလို့စစ်တက်ပြစ်စရာမရှိပါဆိုလို့ခြံပေးခဲ့လာဟောအော်အဲ့လိုလေကြာတယ်ဟလာအဲ့လိုကြာတယ်ဟာကျားဆိုရိုင်းလိုက်တာกว่าဟာတချို့ကြီးကငါဘယ်လိုပြောတော့မလဲ။ဟော။ဟာ။ကြာရင်ပါစစ်တက်ကတော့တမိုင်းမလာတော့။ဟာ။ကွာမင်းကတမိုင်းမလာတာအခုမှမဟုတ်ဘူးကွာ။တော်တော်ကြာပြီ။84တည်းကတမိုင်းမလာတာအခုတည်းဒီပဲ။အဲ့တော့ဒီကျွန်တော်စစ်သားအင်အားဖြတ်ပြီးတော့ပို့ပေါ့ကွာ။အခုမပို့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 ခရ။အဲ့ဒီစကိုင်းတိုင်းကိုငါတို့စင်အင်အားလက်နက်အင်အားရိတ်ခါအင်အားလုံးဝမပို့ဘူး။ No. နဲဆိုင်ကန်တာဆိုင်ကန်တာ။ပို့ရင်လည်းငါတို့အစုံနေပြီငါတို့ဖြစ်မှာ။ဒါပေမဲ့တခုရှိတယ်ပါဒီကျွန်တော်တမိုင်းမရိုက်နဲ့ဒီကျွန်တော်စကိုင်းတိုင်းရတော့မပြောနဲ့တော့ဘာလို့စစ်တက်ကိုနှစ်ပိုင်းပိုင်းပဲ။အစ်ကမပြောနဲ့တော့လို့မင်းကိုပြောတာတော့မင်းကပြောနေသေးတယ်။လွတ်လိုက်ပါတဲ့စစ်တောင်းလေဟော။လွတ်စေရလားမလွတ်တော့ဘူး။မလွတ်တော့ဘူး။ခဏဆိုင်ကန်တာ။ဟုတ်ဆိုင်ကန်တာ။ခဏဆိုင်ကန်တာ။ဟုတ်ချွေးတော်ပြန်လာပြီကွာအဲ့တော့ကျွန်တော်မနေ့ကကားနဲ့10စီးလောက်ပို့လိုက်မယ်နော်ကားနဲ့10စီးလောက်ဘာလို့ပို့မှာလဲမဟုတ်လေဟိုစစ်ကူအင်အားအော်မပို့နဲ့လို့မျိုးငါပြောပြီးအခုတော့တရားကျော်ကြတာကွာဟုတ်ဟုတ်နောက်ဆိုမြေဒီထက်ကြပို့ပဲရှိတော့တယ်အခုပို့မဲ့လူတွေကလည်းဒီစစ်တပ်ရဲ့မြေတိုက်ခိုက်ရေးအထွေအကြုံမရှိတဲ့လူတွေပဲငါတို့ပို့ရမှာလေဟုတ်ပါဒီတရားဆိုတော့တိတ်အဆင်မပြေဘူးပါအနန္တောနဲ့လား9ပါကျွန်တော်900လောက်ဆိုမကောင်းဘူး900လောက်ဆိုမဆိုးဘူးဟုတ်ဖရာတရားတန်ကမိဘဆရာသမားတာဝန်ပြောတာပါအော်မင်းပြောပုံရဆိုရင်ဒီစကိုင်းတိုင်းမှာတရားကချင်မာတရားဟော
ချင်းမာတရားကရီနီမာတရားကရီနီမာတရားဟုတ်400နောက်ထပ်ထပ်သေးပေးရမှာပေါ့မဟုတ်လေ900ဆိုတော့အနန္တောအနန္တ5ပါဟုတ်ဒါနဲ့မှအားမရဘာဒီမဟာပဋ္ဌာန်းကျမ်းတော်ကြီးနဲ့တော်ပါတော့တော်ပါတော့ဟုတ်တော်ပါတော့တော်ပါတော့ငါချွေးတွေတော်ပြန်လာပြီကွာဟုတ်ဟုတ်အဲ့ချွေးပြန်နေစေးပဲပါအေးငါ14ရောက်ဆိုတော့ငါတော်တော်ပျော်သွားတာဟုတ်ဟုတ်တော်ပြီတော်ပြီတော်ပြီကွာနော်ဆုံးရှုံးရင်းသားရင်မပိုက်လို့ငိုရှိုက်ခအဝေးပြေးရပါတော့မီအဲ့လိုဖြစ်နေပြီကွာပြေးစရာနေရာရှိလို့မြေမရှိပါဘူးကွာပြေးစရာမြေဟုတ်ဒီပြေးရမြေမရှိတော့ဘူးဟောဟာတပြေးပြေးနဲ့ရှိတဲ့ဟာတွေအကုန်လုံးယော့ကုန်ပြီကွာနော်စုဆောင်ထားတာတွေဥစ္စာတွေကလည်းကုန်တော့တိုက်ပွဲထွက်မဲ့လူတွေကလည်းမရှိဟောလက်နက်တွေကလည်းအကျွေးယူတာပြီးပြီပြီးပြီအယူမီဝိုင်းဖြစ်နေပြီအဲ့တော့ဗျဒီကျွန်တော်ရှိတဲ့ဟာတွေတေသွားတာမဟုတ်ဘူးဗျကြည့်လို့ဗျအခုဆိုရင်ဒီကျွန်တော် KNU Duplier KI ဘက်မှာဒီကျွန်တော်စစ်တပ်ကိုပေါ့နော်ဒီကျွန်တော်လိုအပ်တာတွေကိုကျွန်တော်နောက်ကနေပြီးတော့ထောက်ဖို့ပေးတယ်ဒီစကခစကူလောက်အောက်ကန်ကျွန်တော်ခက်လိုက်ရ106ကဒီကျွန်တော်တက်ထောက်ပူကြီးပေါ့နော်အဲ့ဒီတက်ထောက်ပူကြီးရောဒီကျွန်တော်စစ်တက်ကိုတဲ့မထောက်ခံတော့ဘူးဆိုပြီးတော့အခုလက်နဲ့နဲ့အတူ KL တက်မှာ6မှာအလင်းဝင်သွားပြီဟောက်သွားပြီသွားပြီကွာသွားပြီငါဒီရောက်တရာဦးတော့မှငါတက်ချုပ်ကြီးကိုဘလို့လိန်ရမလဲဆိုတော့စဉ်းစားတော့ရှိသေးတယ်ဒီရာကြီးကအလင်းဝင်သွားတယ်ကွာတက်ထောက်ပူကြီးဟောတက်တော့ဘူကြီးဟုတ်ဟုတ်လက်လက်တွေပါတော့ပါသွားလားပါသွားတယ်ဟာသွားပြီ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 အဲ့တော့အဲ့ဒါဆိုတော့ဘယ်လိုလုပ်ကြမလဲငါတို့ကြီးမော်လူညာဘယ်လောက်ရှိသေးလဲအဲဘာလို့ရဲ့ဒီစစ်တက်အင်အားတော့ပြောရမစွေဘာအင်အားဘယ်လောက်ရှိသေးလဲဆိုရင်ဘာချင်ကြားတွေတော့ဘာလို့စစ်တက်တွေများတယ်အင်အားဟဲ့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 ချင်ကြားတော့နေရာတကာမှာရှိတယ်လေကွာမင်းအဲ့ဒါနဲ့တော့သွားမနိုင်ရှင်တယ်လေကွာမင်းကလေချင်နေတော့စစ်တက်တွေများတယ်လို့ဟုတ်အဲ့တော့ဒါပေမဲ့ဘာဒီအင်အားဘယ်လောက်ယော့သွားလဲဆိုရင်အခုဆိုရင်ဒီကျောင်းတန်းပြစ်စစ်မှုထမ်းဖို့ပေါ့နော်တန်းပြစ်စစ်မှုထမ်းဖို့ဆိုပြီးတော့ဒီကျွန်တော်စစ်ယုံကနေပြီးတော့ဒီကျောင်းကျမ်းမာရေးမကောင်းတဲ့အငိမ့်စားတွေဒီကျွန်တော်တို့ဟိုပြက်ဒီပြက်ပင်စင်စားအရာရှိတွေပေါ့နော်အဲအဲ့ဒါတွေကိုအခုစစ်ပြန်တိုက်ဖို့ဆိုပြီးတော့အခုစာထုတ်လိုက်ပြီးခေါ်ပြီးဟုတ်တယ်ခေါ်ရမယ်ခေါ်ရမယ်ခေါ်ရမယ်သူတို့ကဒီပြန်နှန်းဝင်နေဆိုပေမဲ့လည်းမင်းတို့မှမအကျွေးတွေရှိတယ်ကွာဒီစစ်မှုကိုသူတို့ထမ်းခဲ့တယ်ဒါပေမဲ့သူတို့ကွာဟိုနည်းနည်းကလင်ကကြီးကြပြီးတော့ဆေးပင်စင်တွေနဲ့ထွက်သွားတဲ့လူတွေရှိတယ်ကွာအကျွေးကြံတယ်အကျွေးကြံတော့သူတို့ခေါ်ပြီးငါတို့ဒီမှာစစ်မှုပြန်ထမ်းခိုင်းရမယ်အဲ့ဒါမှငါတို့အင်အားပြည့်မှာဟုတ်ဟုတ်အေးတော်ရရောသူတို့ဘာလိုအပ်လဲလိုအပ်ချက်လေးတွေကိုမင်းမှတ်ထားနော်သူတို့လိုအပ်ချက်လေးတွေမှတ်ထားပြီးသူတို့ဖြစ်စီပေးလိုက်ကြော်ရည်ရေးလိုက်အေးဟုတ်ပြီအဲဒီကျွန်တော်တို့ပြန်နှံဝင်ဒီကျွန်တော်တို့ပင်စင်စားတွေတော့ဒီအရာရှိတို့ပြန်ခေါ်ပြီးတော့စစ်တိုက်ခိုင်းမယ်ဆိုရင်သူတို့ရဲ့ဒီလိုအပ်တဲ့ပစ္စည်းတွေကိုကျွန်တော်တို့မြင့်မှန်အနည်းအဝေးနောက်ပြီးတော့ဒီကျွန်တော်တို့သွေးတိုးကြစေနောက်ကျွန်တော်တို့စီးကြိုကြစင်းတဲ့ဒီနှလုံးသေးကြီးစေးအပြင်ကျွန်တော်ဒီခြေထောက်အတုတွေလည်းလိုပါတယ်ဗျ။ဦးကျဲလေးပဲထည့်ပေးလိုက်။ကောင်းတယ်ကောင်းတယ်ဗျဒီလိုတွန်းပြီးသွားလို့ရ။မြို့ရွှေပြောနေတာ။ဟုတ်။ရွှေဘာလဲကွာမြင့်မှန်အနီဝေး။အာအကုန်အသက်ကြီးတွေပြီ60ကျော်ပြီလေ။ဘာလဲပင်စင်သားတွေလေ။စီးကြိုတို့သွေးကြိုတို့အကုန်ရှိတယ်ယောဂတဲ့တွေ။နှလုံးအကုန်ကြီးတယ်တချို့တို့ခြေထောက်မရှိတော့ဘူး။ဟာအေးအဲ့ဒါသူပြောလေခြေထူးတွေမကဘူးလို့လက်တုကငါတို့ထည့်ပေးမယ်လို့ပြောလိုက်။လက်တုကြတော့ဗျဒီတနက်ပြည့်ဘယ်လိုလုပ်။အော်တနက်ပြင်ဘယ်လိုလုပ်မလဲသူတို့ဘယ်သူလုံးချင်တာနဲ့လုပ်လေကွာလက်တူထည့်ပေးလိုက်မယ်လက်တူလေးပဲထည့်ပေးလက်တူကထည့်ပေးလိုက်မယ်ဟုတ်နော်ဟာငါတို့ကွာဟိုခေါ်ပါဆိုမှအင်အားပြည့်ကိုခေါ်ပါဆိုမှမင်းမခေါ်ဘဲနဲ့မင်းစေကန်တန်းပို့ရမယ်ဥစားဖြစ်နေစေယုံတန်းပို့ရမယ်လူတွေဖြစ်နေဟုတ်လေဗျအဲ့ဒါမှဒီကျွန်တော်ခြူကြတဲ့လူမမစစ်တက်ဆိုတာဒါဖြစ်သွားအောင်ဟောဗျငါတို့ကဒီစစ်သွားတိုက်မှာလို့နော်စေယုံစေကန်ဖွင့်မှာမဟုတ်ဘူးလို့ပြောတာဟုတ်လေသူတို့တော့ဒါလိုအပ်တာအဲ့ဒါလေဒီပင်စင်သားအရာရှိလို့ပြန်ခေါ်မယ်ဆိုရင်တော့အားလုံးကဒီသွေးတို့တမစီးကြိုတို့မှဒါတွေကြီးပဲဗျ။အစိုးရခြေထောက်မရှိဘူး။ဟာကွာ။အဲ့တော့စစ်တဲ့အင်အားဘလောက်များလဲဆိုတော့အဲ့မှာလည်းကြည့်လိုက်တော့။နော်။တွားပြီတွားပြီ။အုံနာချိုးကန်းတွေပဲရှိတော့တယ်ပေါ့။ကျွန်တော်ခုနပြောသူပဲစစ်တဲ့အင်အားချင်ကြားတော့တက်တဲ့များတယ်ဗျ။မင်းဒဲပဲပြောလိုက်ပါတော့ကွာ။ကျွန်တော်စစ်တက်မှာလူငယ်မရှိတော့ပါဘူး။ပေါ်တာဆွဲတဲ့လူတွေကလည်းကုန်ပါပြီ။လူသားတတိုင်းလုပ်လို့လည်းကုန်ပါပြီ။ကျွန်တော်ရှိမှာအုံနာချိုးကန်းတွေပဲရှိပါတော့တယ်။တခါလေးပြောလိုက်ဒီကျောင်းအိုနာဂျိုးကန်းကြီးတွေအိုနာဂျိုးကန်းလက်ညိုးကဘယ်လိုလာတာလဲအိုနာဂျိုးကန်းနေအေးဟိုဘက်ကိုထိုးတားမွင့်ဟိုဘက်ကိုထိုးဒီဘက်ကိုထိုးဒီဘက်တဲ့တဲ့ထိုးအိုနာဂျိုးကန်းနေတချို့ကတန်တန်မာမာကြီးတွေနဲ့နော်တန်တန်မာကြီးနဲ့ဘာဆောက်လို့မှမလုပ်ချင်တဲ့လူတွေဟုတ်ရှိတယ်အဲ့လိုဟာရှိတယ်တအားပြောတာဟာအေးတော့အဲ့ဒါတွေမင်းကြည့်ချက်ပြီးတော့ကွာမင်းဟိုခြေပြက်လက်ပြက်တွေတော့မထည့်နဲ့ပေါ့ကွာမင်းခြေပြက်လက်ပြက်တွေကိုမင်းဥစားလုပ်ခိုင်းမဟုတ်တော့ခြေပြက်လက်ပြက်တွေမထည့်တော့ခေါင်းပြက်တာတွေထည့်ပေးလားခေါင်းပြက်တာတွေထည့်ပေးဟုတ်ခေါင်းပြမှာတော့ဘယ်လိုလုပ်လို့ရမှာလဲ။ဟိုလေခေါင်းစဉ်ကိုဖြတ်ပြီးထည့်ပေးလိုက်မယ်။အေးအဲ့လိုဟာ။ဦးနာဂျိုးကန်းနေပဲရှိတော့တယ်ကွာ။ငါတို့စစ်တပ်မှာ
အာအဲ့ဒီအိုနာဂျူကန်ကိစ္စတွေခဏထားထားလိုက်တော့ကွာဟဲ့အခုငါ့ကိုမကွေးတိုင်းနဲ့မန္တလေးတိုင်းကဒီစီရေးအခြေအနေတွေငါ့ကိုပြောဟုတ်ဒီကျွန်တော်မကွေးတိုင်းတည်ရတော့ဒီကျွန်တော်မကွေးတိုင်းရေနံချောင်းမြို့နယ်ပေါ့နော်ရေနံချောင်းမြို့နယ်ဒီကျွန်တော်ရွှေတုတ်ကန်ရွာနဲ့ဒီမကြီးိုးရွာဘက်မှာပေါ့နော်ဒီကျွန်တော်နှစ်ရက်ဆက်တိုက်စစ်တပ်နဲ့ဒီ PDF တိုက်ပွဲပြင်းထန်ပြီးတော့ဒီ PDF ဘက်ကကျွန်တော်ဒီ point scan တစ်ခုပေါ့နော်ဒီစစ်တပ်ဘက်ကမီးရှို့ပြီးတော့ဖျက်ဆီးနိုင်ခဲ့တယ်ဗျ။အာကောင်းတယ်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 အဲ့လိုပဲဖြစ်ရမယ်။အခုတော့ဗားတက်နိုင်သေးလဲကွာဒီ PDF တွေနေရမရှိတော့ပုံပြောက်ပြီမလား။ဟုတ်ကောင်းတယ်ဒါတော့ကျွန်တော်မကွေးတိုင်းတည်းမှာဟုတ်တယ်မန္တလေးဘက်ကတော့ဒီကျွန်တော်မန္တလေးတိုင်းနထိုးကြီးမြို့နယ်ကျွန်တော်ဒီမန္လေရွာဘက်ကိုပေါ့နော်ဒီစစ်ကြောင်းထိုးလာတဲ့ဒီစစ်ကြောင်းကိုဒီကျွန်တော်တော်လိုင်းတက်ဒီဘက်ကထိထိမိမိနဲ့ကျွန်တော်အချက်ကြကြဝင်ရင်ကနေဘုံကျဲလိုက်တဲ့အတွက်ဒီစစ်ကြောင်းမှာကျွန်တော်ထိထိမိမိနဲ့ပေါ့နော်အများအပြားထိခိုက်ဒဏ်ရာရသွားကြပြီးတော့ဒီ PDF တွေရဲ့ဖိတိုက်ခြင်းကိုခံရတယ်ဟုတ်ဟာအဲဒါမဲ့ဗျစိတ်တော့ပူစရာမရှိဘူးဗျဒီစစ်ကြောင်းဟာဒီ PDF တွေတံပြန်အနေနဲ့ပေါ့နော်တံပြန်အနေနဲ့နောက်ကြောင်းပြန်လှည့်ဖို့အတွက်ကိုဆုံးဖြတ်လိုက်ပြီဟာရေရေနောက်ကြောင်းပြန်လှည့်လို့မရဘူးလေနောက်ကြောင်းပြန်လှည့်လို့မရဘူးငါတို့ဒီမှာအင်အားမရှိတော့ဘူးနောက်ကြောင်းပြန်လှည့်ဖို့မစင်းစားနဲ့လို့ပြောလိုက်တော့နောက်ကြောင်းလည်းပြန်လှည့်လို့မရတော့ဘူးဗျဘာဖြစ်လို့လဲဒီကျွန်တော်ပေါက်ခေါင်းဘက်မှာဆိုရင်လည်းစစ်မှတ်တာတွေထက်နေပြီဟာဟုတ်กว่าဒီကောင်တွေကလည်းဘာလဲกว่าဟိုယောက်ျောင်းတော့ငါ့ကိုတင်းမပို့ရသေးဘူးဟုတ်ပေါက်ခေါင်းမှာမတာပေါက်ခေါင်းမှာအခုမတာဖြစ်နေပြီဟုတ်ဟာရက်ဆက်ကြလိုက်တာกว่าဟုတ်ဘာလို့စစ်တပ်ကြီးကိုနည်းနည်းပါလူရင်အားလေးရှိအောင်မင်းပြရုံလေးဖြစ်အောင်ထားပါဦး PDF တွေကလည်းလုတ်ရက်လိုက်တာဟာခွဲ့ချင်းနေခေါ်မလားကြောက်ခေါ်ပေးမယ်ချင်းကြတော့မှဒီကြောက်တက်တဲ့အင်အားများဟုတ်မလုံးနဲ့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 ဘာမှခေါ်ဘယ်ဥစ္စာဘက်ကောငါတို့ကအရှုံးဘက်ကယူရဲဟုတ်ပြောဒါနဲ့ဟိုချင်းပြည်နယ်ဘက်မှာစစ်ရှောင်တွေတော်တော်များရဲ့လို့ပြောတယ်။ဟောပါဒီစစ်ရှောင်တွေသွားလှူမလို့လားဗျ။ဩလှူစရာလားကွာမင်းဘီးတိန်ရနေပြီးတော့ငါတို့ကိုပိတ်ဆို့လိုက်ပါပြီဆိုမှလှူလို့ရမလားကွာမင်းရလေ။ကျွန်တော်သိတယ်။ဘာလို့ကဒီစစ်ရှောင်ဆိုရင်ဘာလို့မလှူနော်လက်နဲ့တည်းကြတော့အတကုံလှူတာ။အကျိုးရတာလို့မှာတို့ကလှူတာပါကွာပြန်ဆက်စရာမလှူ။ဟာဟေး။စကားနေမှာတော်တော်လှူတယ်လေ။ရခိုင်မှာလည်းတော်တော်လှူတယ်။ကချင်မှာလည်းတော်တော်လှူတယ်။ဟာမင်းကတမျိုးကွာ။အဲခုဆိုရင်ဒီကျွန်တော်ချင်းပြည်နယ်မင်းတပ်မြို့မှာကျွန်တော်ဒီစစ်ရှောင်တွေတော်တော်များတယ်ဗျ။အေးများတယ်ဗျာ။ဗာကြားတဲ့တရေအမှန်တယ်။အဲ့တော့ဒီကျွန်တော်အခုကဒီစစ်ရှောင်တွေရဲ့နေအိမ်ကိုဒီကျွန်တော်စစ်တပ်ကပေါ့နော်။အားရပါရဖောက်ထွင်းခိုးယူနေတယ်။ကဲတရင်တွေတက်လာပြီ။ဟာဒီကောင်တွေကလည်းကွာရှေ့တန်းလွတ်လိုက်ပြီဆိုရင်စစ်တိုက်ဖို့မစင်းစားဘူးကွာ။ခိုးဖို့ယူပဲ။ဒီကောင်တွေဘဒူးကိုတူပြီးတော့ဘဒူးအကျင့်တွေကိုလုံနေလည်းမသိဘူးကွာ။ဟုတ်ဒါတော့ဘာလို့လက်စင်ကန်အမွေကိုသူတို့ထိန်းတာလား။ဒါပေးရမှာပေါ့ကွာ။သူတို့လက်စင်ကန်အမွေလေးတွေခိုးပုံခိုးနေဟုတ်လေဘာလို့လဲအပေါ် never လောက်ွက်လေးရှိတာသူတို့လည်းအောက်မှာလောက်ွက်ပါเนาะဟုတ်သူတို့ပဲငါတို့ကဒီစစ်ပညာမသိဘူးတဲ့ခိုးပညာပဲငါတို့ကသင်ပေးသူတို့ဖြစ်နေတယ်အဲ့လိုဖြစ်နေပါအဲ့တော့အခုဘာတွေပြောနေကြလဲဆိုတော့ပဝင်းကျင်ပါဗောနော်ဒီကျွန်တော်အဘတို့ဒီဗိုလ်ချုပ်တွေကြတော့နေပြည်တော်ကနေလှမ်းပြီးတော့ခိုးတယ်ဒီကျွန်တော်အဘသပဲစစ်သားကြီးကျော်မြေပြင်မှာလိုက်ခိုးတယ်ဒါမဲ့နောင်ဆိုရင်တိတ်ခိုးနိုင်တော့မှာမဟုတ်ဘူးတဲ့ဘာဖြစ်လို့လဲဒီလိုလေးပါဒီကျွန်တော် KNDF เนาะ PND တော်လိုင်းတက်တရားစစ်ရင်ကတိုးချဲ့တဲ့အနေနဲ့အခုนี่พี่โดนเอาตู้เช็ดไล่ไปฮ่าๆๆๆดีกองเนี่ยบาลุบาลุด่าแล้วกัวบาลุด่าเลยไอ้ตะเนี่ยอ่ําแม้ล่ะอ่ําแม้สิ่งอ่ะตู้เช็ดไล่อ้าวตั๋วไปหอบตั๋วไปตั๋วไปดีกองนี่ดีนี่พี่โดนน้าดิลาเสียจ้องพี่โดนนี่พี่โดนงารู้ณีด่าเลยกัวบ่บ่ดาแม้ปูเสียไม่ရှိอูนี่พี่โดนน้าก็ตรุยောက်ล่ะเลยสมมินี่พี่โดนตรุเต็มมาเอ้อติจองเต็มมาเนาะดีกองนี่อ่ะပြောရင်ပြောတဲ့တိုင်းလှုပ်တာဟုတ်ๆฮ่าเหี้ยတိမ်းလို့မရဘူးလေအဲ့လိုတိမ်းလိုက်ပြင်မဲ့ဘာလို့မှခွင့်ရတစ်ခုရှိတယ်ဘာကိုရေးလဲဘာလို့ပုံစံနေရာမရှိတော့ဘူးလုံးဝမရှိဘူးတော့ဒီကောင်တွေကငါတို့ဘယ်နာပုံမလဲမြေအောက်ထဲကိုပုံမလားဒီကောင်တွေတိပြီးသားဟာရောဟောပုံစံမြေမရှိတော့ဒါမဲ့ကျွန်တော်စဉ်းစားတခုတော့ရှိတယ်တကယ်လို့ဒီတော်လိုင်းတက်ဒေတာနေပြီးတော့ဝင်သိမ့်မယ်ဆိုရင်ဘာတခုပဲရှိတယ်လှုပ်ဖို့อ่ะလှုပ်ပုံကွာငါအဓိကသူတို့လက်ကလှုပ်ဖို့ပဲကွာကျွန်တော်ပြောတဲ့ပစ္စည်းလေးတခုကိုဆောင်းထားလိုက်ပါဘာပစ္စည်းတနက်လားဟာတနက်ဘာလုံးမလဲဘုံတာဟာဘုံအဲ့ဒါမိုင်းနေဆိုလုံးမလုံးမလုံးဒီတော်လိုက်တက်နေတာနေပြီးတော့ဒီလိုဝိုင်းလိုက်လို့ရှိရင်ဝိုင်းလိုက်လို့ရှိရင်ဗျပစ္စည်းတစ်ခုတော့ဆောင်းလာဗျပစ္စည်းလေအစိတ်ပလင်းလေးအစိတ်ပလင်းဆောင်းတာဒေကေလီယပ်နဲ့တွေ့တဲ့အခါမှာတောက်ချလိုက်သူကိုယ်မပြစ်တော့ဟာသူစိတ်တောက်စရာလားငါစိတ်တောက်စရာလားငင်းချမ်းတေသွားတော့ဟောအဲ့ရောနေဦးကမင်းပြောတဲ့ဥစ္စာကိုငါတစ်ချက်တော့စဉ်းစားရမယ်နော်ဆောင်းလာဗျဒီအစိတ်ပလင်းကိုငါတောက်ချလိုက်မယ်တော့ကြာနေရောရုပ်ပြစင်းမြင်ရဖြစ်နေမလားမသိဘူးမဟုတ်လေအခုတော့မလာတာဗါရဲ့ဒါမှမထူပါဘူးဒါတစိတ်တည်းကြာပြီးတော့ပီနေရီတို့ဟုတ်ဒီတော့မဲမဲကြီးနဲ့ပေါ့ပေါ့ကြီးဖြစ်လာနော်ဟာရရရရအထက်ကိုစံတက်ပြီဟုတ်တယ်ကွာဒီအစိတ်ပလင်းတောက်လိမ့်မယ်ဆိုမဖြစ်ဘူးကွာခဏကြီးပွားလာပြီဟာဘူဂျုံကြီးပွားကြီးဘူဂျုံပွားကြီးဘူဂျုံပွားကြီးဟုတ်အဲဘူဂျုံပွားကြီးနေမကောက်ဘူးကွာနောက်တန်နေရာမှာလဲငါအဖန်905ကဘာကွာခံစားရမှာအဲ့ဒါကောင်းတယ်ဗါ
ဘာဖြစ်လို့လဲအဖန်900 5ကဘာဆိုမြန်မာပြည်ကလူတွေတော်တော်ပြုံးပဲဗျဘာဖြစ်လို့ဒီ5ကဘာလို့ဘာလို့မြန်မာပြည်ကိုပြန်လာလို့မရတော့ပြန်လာလို့မရတော့ဟူးငါတို့ဒီ32တယောက်ကလုံးဝပြန်လာဟာဟုတ်ပါ32ယောက်တော့မလုံးနဲ့ပါတယ်ဒီတက်မတော်တစ်ခုလုံးခေါ်သွားလိုက်ပါပါအေးခေါ်ပြင်ခေါ်သွားမှာကအစိတ်ပြင်းနေအကုန်ပြီးဟုတ်လေလူလူရဲ့ဆန္ဒပါလူလူရဲ့ဆန္ဒအော်လူလူဆန္ဒဟုတ်ဟာကွာလူလူဆန္ဒလူလူဆန္ဒနဲ့မင်းမဲပြောနေသလိုပဲကျွန်တော်အဲ့တော့ဒီအစိတ်တွေဂါလန်ဘုံနေလဲကျွန်တော်ဖြည့်ထားလိုက်ပြီနော်ဟာဟုတ်လိုအပ်ရင်သုံးဖို့လေအော်လိုအပ်ရင်သုံးဖို့လေပါဟုတ်တော်လိုက်တော့တော်လိုက်တော့ငါဒီမျိုးဥစ္စာလေးမှငါ့ကိုပြောမလို့ငါဝင်းတာနေတာဟုတ်ဟုတ်လိုအပ်လိုကြောင်းလေးဝင်းတာနေတာဟုတ်တော့ပြောလေငါအဆုံးလုံးထိပဲဟုတ်မလွတ်ဘူးမလွတ်ဘူးပါဘာမလွတ်ရမှာလဲလွတ်အောင်ငါပြေးရမှာပေါ့ရတော့ဟူးဟာရတော့တွားပြီကွာပုံနာပါကုန်းလို့ဖြစ်နေပြီဘေးတော့တော့လေပင်းမှာလေအစိတ်ပလင်းလေးငါဆွဲသွားရမလို့ဖြစ်နေရောကျွန်တော်မလည်းပြန်လုပ်ခဲ့ရမှာဒီကျွန်တော်ပြင်းပြင်းအစိတ်ပလင်းတက်တက်လေးရေတန့်ဘူးနဲ့ဆိုပို့ညံနေပါဝဝဝလင်းလင်းတောက်ရတယ်လေကြားတယ်ရတယ်ဟောကြားတယ်ပုံနာပါကုန်းတော့တေးသေးလေးပဲငါလည်းတေးသေးလေးပဲလှုပ်ပြီးတိရဆွဲကြိုးလေးနဲ့အဘအဘတလုံးတက်ချုပ်တလုံးအေးဤအောင်လုံးမဲ့လှုပ်လေအကုန်လုံးသာလှုပ်ပေးတာဟုတ်ဟုတ်လှုပ်ပေးမလှုပ်ပေးရွှေပြောလို့ပြောမှလည်းမသိကိုရီတောင်ပူလာပြီပြောရင်ဆိုရင်လေဟုတ်ညနေတော့မဲသွားဟုတ်နေကြောင်ဖြစ်မှာပါအော်မဖြစ်သေးပါဘူးကွာမဖြစ်သေးဘူးအစိတ်တောက်စီရလားကွာဟုတ်တယ်ဗျဒီတချို့စစ်သားတွေဆိုအစိတ်မတောက်တော့ဘူးဗျအစိတ်အစိတ်တောက်တော့စိတ်မတောက်ဒီလိုဗျဘာလို့ဘာလို့လဲကျွန်တော်တနင်္လာရီမြို့ဒီကျွန်တော်ညောင်မင်ကွင်းအခြေဆိုင်ပေါ့နော်ဒီကျွန်တော်ခမရ961ကဒီကျွန်တော်စစ်သားတယောက်ဆိုရင်ဒီစစ်တဲ့လောရက်ဒီမှာမပါဝင်ကျင်တော့တဲ့အတွက်ကိုကိုကိုအဆုံးစီရင်လိုက်တယ်ဟာကွာဒီကောင်လဲကွာလောရက်လိုက်တာကွာအဲ့လိုမလုပ်ရဘူးကွာမင်းတရားသဘောနဲ့ပဲမင်းပြန်ကြည့်ကွာကျမပြရဲ့အတစင်လူပြရဲ့အတစင်ချလိုက်အသွားချင်းသာထိဖို့ရရှိမယ်လူဖြစ်ဖို့ကမလွယ်ဘူးကွာဟုတ်လေဗျ तू ကလူတော့လာဖြစ်တယ်ဗျဒါပေမဲ့ तू စစ်တက်တဲ့ရောက်တော့လူဘိုကြီးဖြစ်သွားတယ်လေအဲ့တော့နေရတာအဓိပ္ပာယ်မရှိတော့ဘူးအဲ့တော့ကိုကိုကိုအဆုံးစီရင်လိုက်စစ်တက်တဲ့ရောက်တော့လူဘိုကြီးလူဘိုကြီးဖြစ်သွားတာဟုတ်မင်းအောင်စစ်တက်တဲ့မှာမဟုတ်ဘူးလားမှန်တော့မှန်တယ်ဒါပေမဲ့ကျွန်တော်မပိုသေးဘူးဗျမပိုသေးဘူးဟုတ်ဟုတ်နည်းနည်းလူနေရပေါ့ဒီကျွန်တော်ခမရ961ကပေါ့နော်ဟုတ်အဲ့လိုအဲ့လိုစစ်သားကကိုကိုကိုအဆုံးစီရင်လိုက်တယ်စိတ်ပြော့တာပေါ့နော်ဟုတ်ဟာဒီကောင်ကြီးကွာစိတ်တက်တယ်ပျော့တော့အကြီးတယ်ကွာစိတ်လည်းမပျော့နဲ့အသေးလည်းမပျော့နဲ့ခေါင်းလည်းမပျော့နဲ့ခေါင်းမာဆန်းမာဟုတ်အဲ့ခေါင်းမာဆန်းမာဒီခေါင်းမာတဲ့ကိစ္စကိုကျွန်တော်ပြောမယ်ဗျဒီကောင်းမာတဲ့ကိစ္စတော့မန္တလေးတိုင်းဒီကျွန်တော်ပသိမ်ကြီးမြို့နယ်မှာဒီကျွန်တော်ကောင်းမာတယ်ပေါ့နော်။ကောင်းမာတဲ့စစ်သားတွေကိုဒီကျွန်တော် PDF ကကောင်းပြော့သွားအောင်ပေါ့နော်။ဒီကျွန်တော်ရှင်းလင်းတိုက်ခိုက်လိုက်တဲ့အတွက်ဒီပသိမ်ကြီးစိုက်ပျိုးရေးနှိပညာတက္ကသိုလ်မှာဒီဂိတ်ဆောင်တဲ့စစ်သားတယောက်ဆိုရင်ဒီကျွန်တော်ရှင်းလင်းလိုက်တဲ့အတွက်ကောင်းပြော့ရုံနဲ့မဟုတ်ပါတကူလုံးပြော့သွားပြီးတော့တေသွားတယ်။အော်ဒါများသွားတာကွာ။ဒါကောင်းမာတာမဟုတ်ဘူးဒါပြော့ခွေသွားတာပဲကွာမင်းကလေကြက်ကြံသေးတယ်ကြံသေးတယ်ပါ။အော်ကြက်ကြံသေးတယ်ကြံသေးတယ်။ဟာလှုပ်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 ။ကျွန်တော်တို့လက်ပရန်ဘက်မှာဆိုရင်ဒီကျွန်တော်စစ်သားစုဆောင်နေတယ်ပေါ့နော်။မင်းရဲ့ဒီကျွန်တော်ရက်ကွက်ကအုတ်ကြီးရုံးပြီးတဲ့ကဒီကျွန်တော်တို့ဝင်ပြီးတော့တိုက်ခိုက်လိုက်တဲ့အတွက်ဒီကျွန်တော်ထိတ်ကြီးဆိုတဲ့အုတ်ကြီးဟာကျွန်တော်ဒီတေဆုံးကတောင့်တင်းအေးခဲပြီးတော့ရေခဲတိုက်ကိုပါတခါတည်းရောက်သွားတယ်။ဘယ်ဘယ်ဘယ်မျိုးอ่ะလေ။ကျွန်တော်လက်ပရန်လက်ပရန်လက်ပရန်မှာရေခဲတောင်မရှိဘူးလေကွာ။ဘလို့တောင့်တင်းအေးခဲသွားတယ်တော့ရေခဲတောင်ရှိတယ်ကချင်ပြည်တယ်မှာပဲရှိတာ။တေဝါလို့ရေခဲတိုက်ကိုပို့လိုက်တာ။ဩစောစောစီစီอ่ะအဲ့လိုပြောပါလားကွာ။ရေခဲတိုက်ပို့လိုက်လို့ကျွန်တော်တေဝါတဲ့အတုဘကျွန်တော်တို့ချလိုက်ပြီးအဲ့လိုပြောပါလားကွာ။ဒါပေမဲ့ဗတ်သူစားတာတစ်ခုကဒီကျွန်တော်တေဝါတဲ့ဒီအုတ်ကြီးမျိုးတွေอ่ะကွာနော်။ဒီအုတ်ကြီးတွေတေဝါတာကိုသူတို့ကဒါအစ်မြင့်တယ်ဗောနော်။အစင်းမြင့်နေအစင်းမြင့်နေဗောနော်ဘာလို့ဆိုတော့ဒီအုတ်ကြီးတွေပါရဲ့တော်တော်ဒီမြို့ထဲမှာရှင်းလင်းခံရရင်တေဝါရင်အ ਨੇ ဆုံးတော့သူကရင်ခွဲရုံလို့ရေခဲတိုက်တို့သူကရောက်ဖူးရတယ်ကြာကြာနာနာအာသူဘာချရတယ်ကြာနာဗောနော်အာသူဘာချရဒီကျောင်းရှင်းထဲမှာတေရဲ့ဒီကျောင်းစစ်မသားတွေရဲမသားတွေကြတော့ဗာရဲ့ဒီရေခဲတိုက်လည်းမရောက်ဘူးရင်ခွဲရုံလည်းမရောက်ဘူးဒီလမ်းကျိုးလမ်းကြားမြောင်းကျိုးမြောင်းကြားမှာဖြစ်တယ်လို့တော့ပို့စုပတ်ဆက်တေတယ်ဆိုတော့ဘာဖြစ်အုတ်ကြီးတွေနည်းအစင်းမြင့်နေဗောနော်မင်းပြောနေရတယ်ဒီငါတို့ဒီစစ်သားတွေရဲတွေကမြောင်းကျုံမြောင်းကြလမ်းကျုံလမ်းကြမှာခွေးတွေဝက်တွေတေးရတယ်ဆိုတော့အဲ့တူအစ်စ်နေတယ်မအုပ်ကြီးကျော်နည်းနည်းမြင့်တယ်ပေါ့အော်အေးဒါအုပ်ကြီးမျိုးအတိုင်းဝိုင်းတော့အဲ့လိုပြောကြတာပါအမျိုးအတိုင်းဝိုင်းပြောတော့ချင်းသေးလားဟုတ်ဟုတ်ဒီအဲ့ဒါဆိုရင်သူ့မိန်းမတွေသူ့ကလေးတွေသူ့သားသမီးတွေသူ့မိသားစုတွေအကုန်လုံးအုပ်ကြီးမိန်းမတွေအကုန်လုံးအဲ့ဒီလိုပြောတဲ့လူတွေအကုန်လုံးရှေ့တန်းပို့မယ်လို့ပြောလိုက်ရှေ့တန်းပို့တော့အရှင်းလည်းမမြင်တွေ့သွားမှာလေသူတို့မြင်တွေ့ရမယ်ခွေးတွေဝက်တွေခွေးတွေဝက်တွေနော်အဲ့လိုမြောင်းကျုံမြောင်းကျောင်းမှာတည်တာဝေယုံမှာဖင်ဦးတော့ထောင်ပြီးတည်နေအခုလုံးသူတို့တွေ့မယ်လေသူတို့ကိုချင်းစာသွားလိမ့်မယ်အဲ့ဒါသူတို့ကအေရန်တက်မှာပဲတွေ့ဘူးလားတကယ်အပြစ်မှာလက်တွေ့ပေါ့နော်လက်တွေ့အဲ့ဒါတကယ်လေ့လာခြင်းတဲ့အတွက်ကျွန်တော်စစ်သားပနေရောလောက်အဲ့လိုပေးတည်ခိုင်းစစ်သားပနေရောပေးတည်ရမယ်ဆိုမင်း900ပြောင်းလောက်400ထက်တည်ခိုင်းဟာဟေးရောဘောဘူးလေကွာဝေယုံတော့မှာတရားကစင်းရိုးမှာ200ဟာလေကြောင်ကြောင်မမနဲ့ငါလည်းပြောမိတယ်ကွာတေးလိုက်တော့တေးလိုက်တော့အမမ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 မ
ပြောင်းထဲမှာပြောင်းနေတာ150ဒါဆိုတော့ဘာပြောင်းနေတာလဲဟုတ်စိတ်တဲ့တင်းတင်းမှာမှာပြောင်းပြောင်းရှင်းရှင်းဒါကိုပြောတာဟာဘာမှလည်းမဆိုင်ဘူးစိတ်တဲ့တင်းတင်းမှာမှာပြောင်းပြောင်းရှင်းရှင်းမတော်တာကကျော်နားလေတယ်ဟုတ်နားလေဩမင်းကငါနားမလဲတာငါဘာနားမလဲအဲ့လိုတချို့ကဟိုကဘယ်လိုຢာရူးတဲ့ကြီးွားတယ်လူလိုသိနားမလဲလူလိုတော့နားမလဲမင်းဘာလို့ပြောမဟုတ်လေအင်္ဂလိပ်လိုတချို့နားလေတယ်ဒါကိုပြောတာဒါကိုပြောတာဟုတ်မင်းကနပြောလူလိုနားမလဲဦးလိုမင်းကားကိုပြောတာလေနတ်လူလိုနားလဲမှာပေါ့ဟုတ်တယ်မလားနတ်ပါလားဘီဒီနေဂျီရီအိုင်လုတ်တယ်ဆိုတော့လေတော်လိုက်တော့တော်လိုက်တော့ဒီမျိုးစားပြောတော့ဟာအခုဆိုရင်ဘယ်နေရာပဲကြည်ကြည်กว่าဆုံးရှုံးနေရာများနေပြီဆုံးရှုံးနေရာများနေပြီခုရခိုင်မှာလည်းကြည်တော့กว่าဆုံးရှုံးကတော်တော်များနေပြီဟုတ်တယ်ပါဒီကျွန်တော်ရခိုင်ပြည်နယ်မောင်းတော်မြို့ပေါ့နော်မောင်းတော်မြို့ဒီကျွန်တော်အင်းတင်ဘက်ကနေကြားဆောင်စကန်နဲ့ဒီကျွန်တော်မြင်းလွတ်နေကြားဆောင်စကန်ဒီစစ်သားတွေဟာကောင်းကောင်းကျွန်တော်ဒီမရက်တည်နိုင်တဲ့အတွက်ပေါ့နော်ဒီစကန်နှစ်ခုလုံး AA ကိုပေးလိုက်ပြီပေးလိုက်ရမှာဟာဟေ့သူတို့ကနေကောင်းကောင်းမရက်တည်နိုင်တာနဲ့ AA ကိုဘာလို့ပေးရတာလဲသူတို့မထိန်းထားနိုင်လို့ဟိုဘက်ထိန်းနိုင်လို့ပေးလိုက်တာဟာကွာဒီကောင်းနေရာလဲကွာအလကားနေလကားဒီကောင်းနေနဲ့ကွာငါဘယ်လိုပြောလို့ပြောရမှန်းလဲမသိဘူးကွာ AA ကိုပေးလိုက်ပြီ AA ကိုပေးလိုက်ပြီဆိုတော့အဲ့စကန်စစ်သားတွေဘယ်ရောက်သွားလဲအဲ့ဒီကျွန်တော်စကန်စစ်သားတချို့ကတော့ဒီကျွန်တော်နာခခလေးဒီမောရဝူရီစကန်မှာတွားရောက်ပြီးတော့ပူးပေါင်းလိုက်တဲ့အတွက်ဒီမကြခင်မှာနာခကလေးဒီကျွန်တော်မောရဝရီရလဲအေးအေးအเจ้าကိုတွေးနေမောလာပြီဟုတ်မောလာပြီတော်တော်မောလာပြီမောလာပြီလားဟုတ်ဟုတ်မောရင်လဲလေဟိုနှလုံးငြိမ်သွားအောင်လို့မတွေးစည်းလေးပါလေးတောက်အောင်ငြိမ်စည်းကလုံးနှလုံးငြိမ်စည်းလေးတောက်အောင်လို့ငြိမ်စည်းမရတော့ဘူးပါငြိမ်စည်းမရတော့ဘာဖြစ်လို့လဲအေးအေးဘက်ကအချိန်မီလာတိုက်မအောင်ဒီနာခကငါမြို့တကြီးစခန်းရဲပေါ်လေဆိုရင်တော်တော်ညင်းနေပြီပါဘာလို့အပြားတက်လို့လားမဟုတ်ဘူးစိတ်ထဲကညင်းတာဒီသေးဖို့တည့်ရနီးလာပြီပေါ့နော်ဩဒီကောင်နေရာလဲကွာသေမာကြောက်နေတယ်သေမာကြောက်ဘာလို့စစ်တပ်ထဲဝင်လာလဲစစ်တပ်ထဲဝင်ရင်လို့ဝင်တာမဟုတ်ဘူးတဲ့ဒီမင်္ဂလာလုံးဈေးရှိမှာသွားပြီးရောင်းလဲရောင်းလဲလှုပ်တော့ဘာလို့ဆွဲစီသွားတာအော်မဟုတ်ဘူးကွာအဲ့လိုဆွဲစီတာဆွဲစီကြတယ်ဆွဲစီတယ်လို့ငါ့ကိုမပြောနဲ့ကွာဟိုသူတို့တွေကဒီအိမ်နေပါနေမရှိရဘူးမရှိတော့ဘူးဆိုတော့တက်ထဲမှာငါတို့နေရာပေးတာနေရာပေးတော့ကျွန်တော်တက်မလို့တောင်းဝင်ကျွန်တော်ထမ်းဆောင်မယ်ကျွန်တော်တို့နေရာပေးတဲ့အတွက်ကျွန်တော်တို့ကနေပြန်ပြီးတော့ကျွန်တော်ကျေးဇူးတုံ့ပြန်တဲ့အနေနဲ့တက်မလို့တောင်းဝင်ထမ်းဆောင်မယ်ဆိုတော့ထမ်းဆောင်တာလေပြန်မခိုးတော့သူတို့ဒုက္ခမများဘူးမများဘူးမများဘူးငေါတူရည်အပြင်မှာလဲခိုးတက်ထဲမှာလဲခိုးဟုတ်ပါဒီတက်ထဲမှာဒီတေလီချဘိုးတွေတော့များတာပေါ့နော်ဒါဒီဘောတက်ထဲမှာတေလီချူးမယ်တက်ဘာဘာပြောတာမဟုတ်လေဘာခုနဆွဲစည်းတွေများတယ်ဆိုတော့တက်ထဲမှာတေလီချဘိုးတွေဆိုတော့ငါတို့ဘာမင်းပြောတဲ့ပုံစံဖြစ်နေပြီဟောအေးမဟုတ်လေတယောက်နှစ်ယောက်အဲ့လိုလားတော်လိုက်တော်လိုက်တော်လိုက်တော့အဲ့ဒါကမင်းအများကြီးမဟုတ်ဘူးကွာမင်းမတရားသားတွေပဲကွာမတရားနှောက်တော့ရှိမှာပေါ့ကွာမင်းကျွန်တော်တယောက်စတယောက်အစုံပေါ့နော်ဒါဘောဒါနောက်ဆိုမြို့ဘာတို့တက်လာမယ်ဟာတခိုးကိုင်းဟုတ်ပါဘူးတော်လိုက်တော့တော်လိုက်တော့တော်လိုက်တော့တော်လိုက်အဲ့တဖေးနဲ့မင်းလည်းစစ်တက်သေးရပဲလေကွာမင်းပြောတဲ့ဥစ္စာတည်းရမင်းကိုကိုပြန်ပြောနေတယ်အတူတူပဲဆိုတော့မင်းကောင်းတယ်မှာမှတ်ထားကျွန်တော်အဲ့လိုမခံယူဘူးပါကျွန်တော်ကတရားနဲ့ဖြည့်တယ်ပေါ့နော်အဲ့လိုတရားနဲ့ဖြည့်တယ်ဆိုမင်းစစ်တက်ကထွက်သွားလေကျွန်တော်ခုဘုန်းကြီးဝီပြန်လာတာဘုန်းကြီးဝီပြန်လာစစ်တက်ကထွက်သွားတော့ဘေးဘုန်းကြီးဝတ်တာလေမဝတ်တာလေငါ့ကိုလာမပြောနဲ့တော့မင်းစစ်တက်ကထွက်သွားတော့ထွက်လို့မရသေးဘူးပါမင်းထွက်တာနဲ့လည်းငါတို့ဖမ်းမှာပဲဟုတ်ဒီရှင်းတရားကိစ္စရှိသေးတယ်ပါအဲ့ဒါကြောင့်ရှင်းစရာကိစ္စဘာလို့ရှင်းမှာမဟုတ်လေစင်းစရာတွေဒါကိုရှင်းရမယ်ဒါပြီးရင်တော့ထွက်မယ်အနည်းဆုံးရန်သူတွေပေါ့နော်အနည်းဆုံးရန်သူဆိုဘာလို့ပြောတာလဲအိမ်သားအကောင်လေးတွေရန်လာလာစနေလို့ဟာဒီပုံစံနဲ့တော့ဖြစ်ဘူးဖြစ်ဘူးဒီကောင်တော်တော်များသွားပြီဒီကောင်များသွားပြီဒါနဲ့ပါဒီရဲ့ပိုင်းမှာဒီကျွန်တော်မကွေးတိုင်းစလင်းမြို့နယ်ဘက်မှာပေါ့နော်ကျွန်တော် PDF နဲ့ဒီကျွန်တော်စစ်တပ်ကစစ်ကြောင်3ရက်ဆက်တိုက်ကျွန်တော်တိုက်ပွဲဖြစ်တယ်ကွာဟာနင်းတော့မဟုတ်ဘူးလေကွာဒါမဲ့ဆက်တိုက်တော့3ရက်ဆက်တိုက်ဖြစ်တယ်ဒါမဲ့ကျွန်တော်စစ်ကြောင်းမှုအစ်စ်တရော်တော့ထက်လွတ်ပေးရမထင်တယ်ကွာမဟုတ်ဘူးလေကွာအဲ့တော့ဒီစစ်ကြောင်းသွားလေးကွာစစ်ကြောင်းမှုငါထည့်ပေးလိုက်တယ်လေကွာမဟုတ်ဒီလိုရှိတယ်ပါဒီ3ရက်ဆက်တိုက်ဖြစ်တဲ့တိုက်ပွဲမှာဒီကျွန်တော်စစ်ကြောင်းမှုအပအဝင်4ဦးဟာဒီကျွန်တော်ပေမင်းကိုခလုတ်တိုက်လိုက်တဲ့အတွက်ခဏအကြာမှာပဲကြီးကျွန်တော်နာရီမတာဖြစ်သွားတယ်ကွာနော်ဩသေရင်လဲသေတယ်ပြောလေကွာမင်းကပြီးတဲ့ကိစ္စအောင်မင်းခလုတ်တိုက်လိုက်တာခလုတ်တိုက်တာလေရောကြပြားလေးစားလေးဖွဲ့ပြီးငေါ့ကန်နေနဗီလေးနဲ့ငေါ့ကိုပြောနေတယ်ဟုတ်လှလှပပသေသွားလို့ရအောင်ထားလိုက်တော့ကွာထားလိုက်တော့ဟုတ်ကောမချစ်နဲ့ဘူးကွာ PDF တွေငေါ့ဒီတိုင်းထားလို့မဖြစ်တော့ဘူးမချစ်နဲ့ဘူးမချစ်နဲ့ဘူးရောဘာမချစ်နဲ့လို့မရအောင်မချစ်နဲ့လို့မရအောင်ဘာဒီလိုတွေဘာလို့ဆက်လို့နေဒီလိုတွေပဲဖြစ်မှာပဲဟာဒီလိုတွေပဲဖြစ်မှာပဲတကုတ်ပဲရှိတယ်ဗျဘာလေဒီအငုံစိမ့်နဲ့တော့ဘာလို့ဖုံမထနဲ့တော့ရှိသမျှတက်တယ်အကုန်ကြွရမယ်ဟိုဘက်ကဟေ့ငေါတို့ကအငုံစိမ့်လည်းမဟုတ်ဖုံလည်းမထဘူးငေါတို့ကအာနာကိုခိတ္တခဏငေါတို့ကတိန်းနာတာထိန်းနိုင်လို့လားထိန်းနာတာထိန်းနိုင်လို့လားကျွန်တော်ပြောတာဟုတ်ထိန်းတော့မထိန်းနိုင်ဘူးလေကွာမင်းကလည်းဒါပေမဲ့ထိန်းနိုင်တယ်လို့ငေါတို့ထိန်းနာတာပဲဟဲ့ကိုကိုကတော့မထိန်းနိုင်ပဲနဲ့ဟုတ်လေကိုကိုကအထိုင်ထတော့မထိန်းနိုင်ပဲနဲ့ဟုတ်အာနာဆိုတော့ရှော့မတွက်နဲ့တော့အာနာမှာပါဝါတွေအများကြီးရှိတယ်ဟေ့
အာနာမှာပါဝါရှိတယ်ငါတို့မှလည်းပါဝါရှိတယ်အနီးလာဝေးတာပါဒီငါတို့ကဒါအနီးအဝေးပေါ့ကွာမိုင်းနဲ့ကောပလတ်ကောငါလောက်ထားတယ်အခုတော့မှဒီရီကနည်းနည်းတက်လာတော့ကွာငါဒီမျက်မှန်လဲရအောင်မင်းပြောတာဘာကိုပြောတာလဲကျွန်တော်အာနာရဲ့ပါဝါကိုပြောနေတာအဘမျက်မှန်ရဲ့ပါဝါလားပြောနေဒီမျက်မှန်ပါဝါကိုပြောတယ်အောင်မလို့ကွာငါပြောတာအဲ့တော့အတွေးခွန်နဲ့အာနာကြီးဆက်မထိန်နေတော့ဆက်မထိန်နေတော့မဖြစ်နိုင်ဘူးဆက်မထိန်လို့မရတော့ဘူးရောက်ရင်ငါတို့လွန်သွားပြီကျွန်တော်လွန်ငယ်ပါပြီဒါလည်းမပြောတော့ပါအဲ့လိုဖြစ်နေပြီအဲ့ဒါပဲအခုအဘတို့ကဒီကျွန်တော်ခုနကပြောသူပဲအငုံစိမ့်နဲ့ဖုံထားတော့ရှိသမျှတက်တယ်အကုန်ကြွရပြီဟာအဓိကငါတို့မကြွဘူးပဲငေါ့တဲ့မှာတနက်ရှိတယ်ငါတို့မှာပါဝါရှိနေတယ်ငါတို့ခုံမွားစင်းစရာအကြောင်းမရှိဘူးခုံမွားမစင်းပေးဘူးစင်းပေးပါဘူးအဲ့ဆိုဒီထိုင်တဲ့ခုံဘတ်ကကျွန်တော်ဘိန်းလေးတက်လိုက်မယ်ဘိန်းလေးလေးဘက်လေးတက်လာဟဲ့ခုံရုံးကတခါလေးဆွဲဝါးရုံဆွဲဝါးရုံပဲဟုတ်ဟာဟုတ်မင်းကိုယ်တိုင်ကငါတို့ကိုလေတေချောင်းကြံနေပုံနဲ့ဘုံခုံနေထားတဲ့ရုံပြောတာတော်လိုက်တော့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 ရုံကခုံနေပြောတာကတော်လိုက်တော့ဘယ်ခုံမှမပြောနဲ့တော့အဓိကငါတို့ရှိမှအာနာလည်းရှိတယ်ပါဝါလည်းရှိတယ်လက်လေးကွေးလိုက်ရုံပဲတော့ပေါက်တယ်နောက်ဆိုအဲ့လက်တော့မကွေးနိုင်တော့ဘူးပါမကွေးနိုင်တော့ဘူးငါတို့လက်တွေကဆက်ကွေးတော့လက်တွေမဆန့်ဘူးလားပါလားရှိတယ်လေဆန့်တော့လက်တွေမကွေးဘူးလားဟုတ်တပြုံးစာပြောလိုက်တော့ဟုတ်တပြုံးစာပြောလိုက်တော့ဟာတောင့်တင်းအေးခဲပြီးတော့ရေခဲတောင်ကိုရောက်သွားသလိုဟုတ်တောင့်လက်တွေကွေးတော့လက်မဆန့်မှန်းတပြုံးစာပြောတော့ဟုတ်ဟုတ်ဒါမဲ့ကျွန်တော်ဒီရခိုင်ပြည်နယ်မောင်တော်ဘက်ကိုကျွန်တော်စစ်တပ်အင်အားဟူထပ်ဖြည့်ထားတယ်ပါဟာရထပြည့်ပြန်ပြီလားကွာဖြည့်တာဖြည့်တယ်မဖြည့်လို့မရဘူးလေဗါလေအေးဟုတ်ပြီဟုတ်ပြီဟုတ်ပြီဘာတူးလဲအဲခုဆိုရင်ဒီကျွန်တော်လွတ်လိုက်တဲ့စစ်သားတွေကဒီကျွန်တော်စွန့်လွတ်စွန့်စားကျွန်တော်စိတ်သက်ပေါ့နော်ကောင်းနေကြအဲစွန့်လွတ်ခြင်းစွန့်စားခြင်းဆိုတော့ကျွန်တော်စိတ်သက်တွေနဲ့ဒီ AA ကိုပြန်လဲတိုက်ခိုက်ရင်းနဲ့စစ်သက်စကန်6ခုကိုကျွန်တော်လက်လွတ်လိုက်ရပြီဗါငင်းပြောတော့စွန့်လွတ်စွန့်စားတယ်ဆိုတိုက်ခိုက်တယ်ဆိုဟုတ်စွန့်လွတ်တာစိတ်ကိုမဟုတ်ဘူးစကန်ကိုစွန့်လွတ်လိုက်တာအော်6ခုဟုတ်စကန်6ခုတောင်မှ6ခု6ခုဟုတ်သွားပြီပေါ့ကွာသွားပြီပေါ့ဒီခိုင်တစ်ခုလုံးကိုပေးလိုက်တော့လို့ပြောလိုက်ဟုတ်အဲဒါမဲ့ကျွန်တော်ဒီစစ်တပ်ဘက်ကတော့အကြဆုံးနေပါလေပါအေးတော်သေးတော့ပေါ့စကန်6ခုအကြဆုံးနေတယ်တော်သေးတယ်တော်သေးတယ်ကျွန်တော်ပြန်လဲ300ရန်ဒီကျွန်တော်မောင်းတော်မြို့တန်တွဲမြို့ဒီကျွန်တော်အမ်းမြို့တိုက်ပွဲတွေမှာကျွန်တော်စူပေါင်းပါဝင်တာပေါ့နော်ကျွန်တော်တေဆုံးသွားတဲ့စစ်သားကျွန်တော်အယောက်900ကျော်ပါလေပါမင်းဆန္ဒပြည့်သွားပြီမင်းဆန္ဒဟာယောက်အယောက်900ကျော်နေတော့မှမဟုတ်တာဟောဗါ1000မှမပြည့်သေးတာအေး1000ပြည့်အောင်ထပ်သေးခိုင်းလို့ဟာနေနေများသွားပြီမင်းနေနေများသွားပြီနော်ဟဲ့အခုဗါအဲ900ကျော်သေးတာခဏထားအခုရခိုင်ဘက်မှာစောင်ပုတ်တွေပေါ်နေပြီနော်စောင်ပုတ်တွေပေါ်နေပြီဘလို့စောင်ပုတ်တွေလဲဒီစစ်တပ်အတွက်စောင်ပုတ်တွေပေါ်နော်လှုပ်လှုပ်လှုပ်စောင်းမအောင်လှုပ်စောင်းမအောင်ကျွန်တော်အဲ့လေးပတ်လာတယ်ဗါအေးဒီစောင်ပုတ်တွေဒီလိုပါဗါကျောင်းစူပေါင်းပါဝင်တက်မတော်တွင်အချောင်တေရစစ်သားဘွားတေရမေဟာယောင်းနည်းနည်းများသွားပြီနော်နောက်တစ်ခုရှိသေးတယ်ဗျအေးဒီကျွန်တော်တို့ဗါလေမုတ်ဒီစာပြီးခောင်ရီတောက်တက်တွေတင်းញိုင်းရောက်ရောက်မှာတင်းញိုင်းတော့မဟုတ်ဘူးနော်ဒီမြေပြတ်မှာအကုန်မြုပ်ဟာနည်းနည်းများသွားပြီနော်အဲ့ဒါငါတို့ဘာလဲငါတို့ရန်တိုက်ပေးသလိုဖြစ်နေတာနော်ကချင်နဲ့ရခိုင်နဲ့ရခိုင်နဲ့ရန်တိုက်ပေးသလိုဖြစ်နေတာနောက်တော့ရှိသေးတယ်ဗျဗါလေဒီကျွန်တော်တို့ဟိုကရင်နီဘက်ကစောင်ပုတ်ရှိသေးတယ်စစ်တပ်အတွက်ပြောကရင်နီကိုအမြင်မကြည့်စစ်တပ်ကြီးဖြစ်နေညောင်းနေတာတို့နိုင်တာဟာကိုဘွားကိုတိပါရောဟာဟာနည်းနည်းများသွားပြီနော်နည်းနည်းများသွားကရင်နီဘက်ကနောက်တစ်ခုရှိတယ်ဗျဘာလဲတိုက်တိုင်းရှုံးလဲခေါင်းမာစဲစစ်တပ်နှချမ်းကွဲအဲ့လိုထက်ရေးလိုက်တော့ဟုတ်နှချမ်းကွဲတဲ့ထိုစစ်တပ်အားလုံးအမြင်ပြတ်လို့ပြတ်သွားတော့လဲခေါင်းတာပဲတီးသူရဲ့အောင်ပွဲဒါပဲဟင်